မင်္ဂလာပါရှင်ဒီနေ့ဒီဇင်ဘာလ3ရက်နေ့မှာထွက်ရှိလာတဲ့သတင်းစာကြားနယ်တွေကကောင်းတို့ရရာတွေကိုထုတ်နှုတ်ဖတ်ကြားတင်ဆက်တဲ့အစီအစဉ်ဒုတိယပိုင်းကိုတင်ဆက်မှာပဲဖြစ်ပါတယ်ဒီအစီအစဉ်မှာကြော်ကူမောင်နဲ့အတူကျွန်မခင်ဗျာရိုကတင်ဆက်ပေးမှာပါโอเคဘက်ကနေမြို့သူတို့ရေကျွန်တော်တို့အစီအစဉ်ရဲ့ဒုတိယပိုင်းအနေနဲ့ဘယ်သတင်းကိုများရွေးချက်ထားသေးလဲမသိဘူးเนาะဒီ
ဟုတ်ကဲ့ပါရှင်ဒီစကိုင်းတိုင်းခန်းနီးမြို့နယ်မှာမူရစေးသုံးဆွဲတဲ့လူငယ်တွေများပြားလာတဲ့အတွက် အသည့်ပညာပေးကမူရစေးဖြတ်ဖို့အတွက်အရက်ဖတ်အဖွဲ့အစည်းများကကုနီဆောင်ရွက်ပေးလျက်ရှိတယ်ဆိုပြီးတော့ခန်းနီးမြို့နယ်မူရစေးကြီးကြပ်ရေးဥက္ကဋ္ဌဦးမင်းဆွေကမျက်စိမှောက်ပြောကြားခဲ့ပါတယ်တဲ့ဒီသူကနေပြီးဆက်ပြီးတော့စေးသုံးတဲ့သူတွေပုံများလာတယ်ဒီမှာကစေးတွေကပေါ်တယ်တဲ့ဖန်းစီမှုအားနေတယ်ဒါကြောင့်ယမီရက်ဖားတွေနဲ့ညှိနှိုင်းပြီးအခုလိုအဖွဲ့တွေဖွဲ့ပြီးဖန်းစီရေးတွေလ
ကျွန်တော်တို့ကတော့ဒီဆန္ဒပြတဲ့အတွင်းရှိကျေးရွာများမှာဖွဲ့စည်းထားပြီးခန်းနီးမြို့ပေါ်ရင်အဖွဲ့ဝင်29ဦးနဲ့လှုပ်ရှားနေပြီးနမ်စီမွန်မြို့နော်ရင်29ဦးဖြင့်ဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့သူကဆက်ပြီးဖော်ပြထားပါတယ်။ဒါကတော့ကျွန်တော်ဒီရှမ်းပြည်နယ်တို့ကချင်ပြည်နယ်တို့ဘက်မှာတော့နော်ဒါမူရစေ ตรงซ้วยหมู่ริมย้าနေတယ်ဗောနော်တကယ်လို့ဟိုဒါတွေကိုပျောက်ပြတ်သွားအောင်ဆိုပြီးတော့ဒီကချင်ပြည်နယ်ဘက်မှာဆိုလို့ရှင်တယ်ဟိုဒီလောက်မှဒီလိုဆန္ဒပြမှုတွေပါရှိခဲ့ရေဗောနော်ဒါတော့ဒီလူငယ်တွေဒီဆေးဆွဲနေတဲ့လူငယ်တွေလွယ်လွယ်ပူပူဆေးဖြတ်လို့ရအောင်ဆိုပြီးတော့ဒီစေတနာဝန်ထမ်းနေတဲ့ဒါတို့ကကိုညီဆောင်ပေးနေဆိုတဲ့တဲ့မှာဒီထွက်ရှိလာတဲ့70 ဒီဒီ3စာတွေကဖျက်ပြဖို့ရွေးချယ်ထားပါတယ်ဟင်းဒီဟင်းရွက်ဈေးတွေပြန်ကျဖို့အတွက်တလကန့်ကြာနိုင်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ အဒီကစားတောက်ကုန်တွေဖြစ်တဲ့ဟင်းဒီဟင်းရွက်ဈေးတွေကတဲ့ငါးနှစ်တာကာလအတွင်းမှာပထမဆုံးအချိန်မြင့်တက်ခဲ့ပြီးဈေးပြန်ကျရင်တလကန့်ကြာမြင့်နိုင်တယ်လို့တီတီမင်္ဂလာဈေးတစ်မှာကုန်စင်းလက်ကားရောင်းဝယ်နေသူများကခန့်မှန်းလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာဒါကတော့ဗောနော်ဒါဟိုကျွန်တော်တို့ကတော့ဒါမသိတာဘောနော်ဒါပေမဲ့သူတို့ရေးထားတာကိုကြည့်ရတဲ့အခါမှာတော့ဒီငါးန
င်းမြုပ်ပျက်စီးခဲ့ပါတယ်တဲ့ဒါတွေကိုပြန်လဲစိုက်ပျိုးနေရလို့ယခုလကုန်ရောက်မှသာဈေးနှုန်းပြန်ကျနိုင်မယ်လို့ကုန်စည်တိုင်းပိုင်ရှင်တွေကခန့်မှန်းထားကြပါတယ်တဲ့ဒါကကျွန်တော်တို့ဒီဟိုတလောကရွာခဲ့တဲ့အခါလွန်မိုးကြောင့်ပေါ့နော်ဒီလိုမျိုးဟင်းဒီဟွေဒီပျက်စီးသွားတဲ့အတွက်ဈေးမြင့်တက်လာတာပါလို့ကုန်စည်တိုင်းပိုင်ရှင်တွေကပြောထားတာပေါ့နော်မိုးကြောင့်နဲ့စိုက်ခင်းတွေပြတ်သွားတယ်ခါတိုင်းနှစ်ဆိုဟင်းဒီဟင်းရွက်တွေပေါ်နေပြီအခုမိုးကြောင့်ဈေးတက်သွားတာလို့တီတိမင်္ဂလာဈေးတက်ကကုန်စည်ရောင်းဝယ်ရေးပိုင်ရှင်ကိုဇော်ဝင်းနိုင်ကပြောထားတာကိုလည်းဒီမှာဖော်ပြထားပါတယ်အခုဆိုလို့ရှိရင်တော့ဒီကုန်စည်ဈေးတွေနဲ့ပတ်သက်ပြီးတော့ဈေးနှုန်းတွေကိုလည်းကျွန်တော်ဖတ်ပြပေးဦးမှာပါမိုးတပိတ်တာကိုတဲ့ကျက်8000ကနေပြီးတော့10000ခွဲတိရှိပြီးတော့ချင်းမောင်တစည်းကိုငွေကျက်40ရာနေပြီးတော့80ကျက်ဘူးသီးဆိုလို့ရှိရင်တော့တဲ့ကျက်900ရာနေပြီးတော့ကျက် 1300 အထိကုန်စည်လက်ကဈေးကွက်တွေမှာဈေးနှုန်းတွေမြင့်တက်ခဲ့တယ်ဆိုပြီးတော့ဒီမှာဖော်ပြထားပါတယ်ခင်ဗျာတိတိမင်္ဂလာဈေးတိကြီးရတော့တဲ့မြန်မာနိုင်ငံရဲ့အကြီးဆုံးကုန်စည်လက်ကဈေးကြီးဖြစ်ပြီးတော့ဈေးရုံပေါင်း9ရုံတရားဝင်ဆိုင်ငန်းပေါင်း2000ကျော်ရှိပြီးတော့ပြန်ကျဈေးတဲ့900ကျော်ရှိတယ်လို့လေဒီမှာဖော်ပြထားတာကိုတွေ့ရပါတယ်ခင်ဗျာဒါဒီဈေးရနေပြီးတော့ဒါ9နှစ်အတွင်းမှာဒီဟင်းသီးဟွက်ဈေးတွေပရမအောင်ချိန်ပြင်းတက်ခဲ့ပြီးတော့ပြန်ကျဖို့တလားလောက်ကြာသေးတယ်ဆိုတာဟိုဒီဈေးထဲမှာရှိတဲ့ကုန်စည်နိုင်ပတ်ရှင်တွေကခံမှန်းထားတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာညီမကတော့ဒီနေ့ထုတ်ဒီ Daily Eleven နဲ့မှာပါတဲ့ဒီပညာရေးနဲ့ပတ်သက်တဲ့သတင်းပေါ့နော်ဟုတ်ကဲ့ဒီနေ့ပညာတက္ကသိုလ်များဤအောင်စင်းထုတ်ပြန်မှုအပေါ်ကျောင်းသားများမကြေနပ်ဖြစ်ခဲ့၍ဆောင်မွေးပွဲအမှတ်စဉ်များကိုတက်ဆိုင်ရာတက္ကသိုလ်များတွင်ထုတ်ပေးမည်ဆိုတဲ့သတင်းမှာဟုတ်ကဲ့ဒီသတင်းကလည်းတော့ဒါဟိုတော်တော်လေးပြောများနေတဲ့သတင်းတစ်ခုပဲเนาะဒီအောင်စင်းထွက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အတန်ဒီတော်တော်ထွက်ပေါ်ခဲ့တဲ့သတင်းတွေဖြစ်ပါတော့ဒီနိမညာတက္ကသိုလ်ကျောင်းများက2013-2014ပညာသင်နှစ်မှာအောင်စင်းထုတ်ပြန်မှုများနဲ့ဆက်လင်းပြီးကြာရှုံးမှုများခဲ့တဲ့အတွက်မကျေနပ်မှုများဖြစ်ပွားခဲ့တဲ့အတွက်ဆောင်မေးပွဲအမှတ်စီရင်ကိုတက်ဆိုင်ရာနီးပညာတက္ကသိုလ်များတွင်ထုတ်ပေးမယ်ဆိုပြီးတော့ဖော်ပြထားပါတယ်။ကြာရှုံးမှုများတဲ့အတွက်တက်ရောက်ခွင့်မရသူတွေအနေနဲ့မိမိတို့ရဲ့ဘာသာရပ်အလိုက်ရမှတ်များကိုသိရှိနိုင်မှုအတွက်အမှတ်စီရင်တွေကို2014ခုနှစ်ဒီဇင်ဘာလ1ရက်နေ့ကစတင်ပြီးတော့တက်ဆိုင်ရာနီးပညာတက္ကသိုလ်များတွင်လုံထုံးလုံနီးနေအနည်းလျှောက်ထားထုတ်ယူနိုင်ပြီဖြစ်ကြောင်းသိပ္ပံနှင့်နီးပညာဝန်ကြီးဌာနကထုတ်ပြန်ကြေညာလိုက်ပါတယ်တဲ့ဒီအခုလိုအမှတ်စဉ်တွေထုတ်ပေးမှာကအပြုသဘောဆောင်တယ်လို့လည်းပြောလို့ရတယ်လို့တနည်းအားဖြင့်လည်းပြောလို့မရပါဘူးတဲ့အမှတ်စဉ်ဆိုတာကတော့အမှန်တမ်းပြောရရင်ထုတ်ချင်တယ်လို့ထုတ်လို့ရပါတယ်ကျွန်တော်တို့ကအဖြေလာစာရွက်တွေကိုတွေ့ရတာမဟုတ်ဘူးအမှန်တကယ်တော့ယုံကြည်မှုကိုမရှိပါဘူးကျွန်တော်တို့အဖြေလာစာရွက်ပြန်ပေးမယ်ဆိုရင်တော့တမျိုးပေါ့တဲ့။ဘာပဲပြောပြောအမှတ်စင်းကအပြောင်းလဲလုပ်လို့ရတဲ့အနေထားရှိတဲ့အတွက်တိတ်ပြီးတော့အယုံကြည်မရှိပါဘူးတဲ့။
ဖြေလာစာရွက်တွေထုတ်ပြပေးမယ်ဆိုရင်တော့ပို့ပြီးအဆင်ပြေပါတယ်ဆိုပြီးတော့ဒီចောင်းသားများတတ်မှတ်ကတာဝန်ရှိသူတို့ကလည်းဟိုပြောကြားခဲ့ပါတယ်တဲ့ပြန်ပြီးတော့ဗောနော်ဒါတော့ဒီចောင်းသားတွေရပဲတကယ်ဖြေနိုင်လားမဖြေနိုင်ဘူးလားဘယ်နေရာမှာလွဲချော်လဲဆိုတာဒါတော့ပြောဖို့ခက်ပါတယ်เนาะចောင်းသားကလည်းဟိုတေချာကိုစာကြိုးစားပြီးတော့တေချာဖြေခဲ့မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးလည်းဖြစ
ဒီနေ့ကျွန်တော်တို့ကဖတ်ပြဖို့ရွေးချယ်ထားပါတယ်အမြီးကန်နိုင်ငံသားလုပ်ငန်းရှင်တွေကြောင်းနဲ့အသေးစားအလက်စားလုပ်ငန်းတွေအထိနာနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ မြန်မာနိုင်ငံသားအမိခံနိုင်ငံသားလုပ်ငန်းရှင်တွေကလည်းရင်းနှီးမြှုပ်နှံမှုတွေဒါမကပဲကုန်သွယ်ရေးလက်လီဈေးကွက်နဲ့အစိုးရတင်တာပွဲတွေမှာပါတဲ့ဝင်ရောက်လာတဲ့အတွက်အသေးစားနဲ့အလက်စားလုပ်ငန်းရှင်တွေအခွင့်အရေးဆုံးရှုံးနေတယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောကြားလိုက်ပါတယ်။ဒါကတော့ဗျာကျွန်တော်တို့ဒီမြန်မာနိုင်ငံမှာမြန်မာနိုင်ငံသားအမိခံထားတယ်ပေါ့နော်ဒီနိုင်ငံသားလုပ်ငန်းရှင်
ကျွန်တော်တို့ပြည်တွင်းလုပ်ငန်းရှင်တွေငွေကြေးမတက်နိုင်အောင်အမကန်ကြီးများလုံးနဲ့တွေ့တဲ့တိုင်းရင်းသားအမိခံနိုင်ငံခြားသားတွေအတွက်အခွင့်အရေးရနေတယ်လို့လုပ်ငန်းရှင်တွေကပြောကြားထားပါတယ်။ပြည်တွင်းလုပ်ငန်းရှင်တွေအတွက်ကန့်သက်ချက်တွေများနေတယ်လို့လည်းမြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအတင်းချုပ်ဒုဥက္ကဋ္ဌဦးမောင်လေးကပြောထားပါတယ်။ဒါကတော့ဒီအစိုးရရဲ့တင်နာတွေမှာ
ဒီအတွက်ပဲပေါ့နော်တိုင်းရင်းသားအမေရိကန်နိုင်ငံသားဒီအတွက်ပဲပေါ့နော်တိုင်းရင်းသားအမေရိကန်နိုင်ငံသားလုပ်ငန်းရှင်တွေအတွက်ပဲအခွင့်အရေးတွေရနေတယ်ပေါ့နော်ဒါသူတို့ကတစ်ဖက်လက်နဲ့ဝင်ပြီးတော့လုပ်နေပါဒါပြောထားတာပါတင်တာတွေမှာတဲ့တိုင်းရင်းသားအမေရိကန်ဝင်ရောက်ရှင်ပြိုင်ရယူနေတော့လုပ်ငန်းရှင်တွေကတော့တရုတ်လုပ်ငန်းရှင်တွေအများဆုံးဖြစ်နေပြီးအစိုးရတင်တာများကိုဝင်ရောက်ရှင်ပ
ညီမနိုင်ငံမှာတဲ့ပုတ်ကုံသွင်းကုံလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စီးပွားရေးနဲ့ကုသရေးရောင်းဝယ်ဝင်ကြီးဌာနကနိုင်ငံသားတွေကိုလောက်ကင်ဝင်ပေးဖို့စီစဉ်နေတယ်လို့ကုံသွင်းမှုမြင့်တင်ရေးဦးစီးဌာနညွှန်ကြားရေးမှုချုပ်ဦးတိုးမြင့်အောင်ကလည်းပြောကြားထားပါတယ်။ဒါပေမဲ့လည်းရှိချိန်ထိဘယ်နိုင်ငံသားကမှလောက်ကင်ဝင်ပေးမထားဘူးလို့စီးပွားကုသဝင်ကြီးဌာနညွှန်ကြားရေးမှုတူကပြောကြား
ဒီနေ့ကျွန်တော်တို့ရဲ့နေ့စဉ်ထွက်ရှိလာတဲ့သတင်းစာချန်နယ်တွေကကောင်းလို့ရရာတွေကိုထုတ်နှုတ်ဖတ်ကြားတင်ဆက်တဲ့အစီအစဉ်ဒုတိယပိုင်းကိုရန်နာမှာပဲဖြစ်ပါတယ်ခင်ဗျာ။ DBB ကိုကြည့်ရှုအားပေးနေကြသူပြည်သက်အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ရှင်။